ထိုင်းလိဝမ်ကိုတန်တက်ခွင့်အတွက်ပလေးအော့ခ်ခီးချမ်းကိုဖြတ်တန်းရမယ်လွန်မိုးအောင်ရဲ့ရန်ရောင်းသင်းချောင်းကိုတင်ဆက်ပေးကြပါမယ်လက်ရှိချိန်မှာကျင်းပပြီးစီးသွားပြီဖြစ်တဲ့2023-2024ထိုင်းလိ2ပြန်ပွဲရဲ့အမှတ်ပေးစရာအဆင့်3မှာရပ်တည်နိုင်ခဲ့တဲ့လွန်မိုးအောင်ရဲ့ရန်ရောင်းသင်းဟာထိုင်းလိဝမ်ကိုတန်တက်ခွင့်အတွက်ပလေးအော့ဖ်ပွဲစဉ်တွေကိုဆက်လက်ရှင်ပြိုင်ကစားသွားရတော့မှာဖြစ်ပါတယ်လွန်မိုးအောင်တွားရောက်ကစားနေတဲ့ထိုင်းလိ2ကလပ်ရန်ရောင်းသင်းဟာ2023-2024ထိုင်းလိယာတီပြီးဆုံးချိန်မှာတော့ရမှတ်60ရရှိပြီးအမှတ်ပေးစရာရဲ့တတိယနေရာမှာသာယက်တီနိုင်ခဲ့ရတာကြောင့်ထိုင်းလိ1ကိုအော်တိုတန်တက်ခွင့်နဲ့လွဲချော်ခဲ့ရပါတယ်ဒါပေမဲ့ထိုင်းလိ2ရဲ့ပြိုင်ပွဲကျင်းပရေးပုံစံတွေအရအမှတ်ပေးစရာရဲ့အဆင့်3ကနေအဆင့်6အထိယက်တီနေကြတဲ့အသင်းတိုင်းဟာတန်တက်ခွင့်နေရာတနေရာစာအတွက်ပလေးအော့ဖ်ပွဲစဉ်တွေကိုထပ်မံရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်အဲ့ဒီပလေးအော့ဖ်ပွဲစဉ်တွေကိုတော့2023-2024ထိုင်းလိ2ပြိုင်ပွဲတွေရဲ့အဆင့်3နေရာမှာယက်တီနေတဲ့ရရောင်းတဲ့အဆင့်4နေရာကချင်းမိုင်တဲ့အဆင့်5နေရာကနခွန်စီအတင်းနဲ့အဆင့်6နေရာကအယုဒ္ဓယာယူနိုက်တက်အတင်းတို့ကရှင်ပြိုင်ကစားသွားရမှာဖြစ်ပြီးတော့ပလေးအော့ဖ်ပွဲစဉ်တွေမှာချန်ပီယံဖြစ်တဲ့အတင်းကနောက်လာမယ့်ရာသီတွေမှာကိုရီးယားအတင်း၊နောင်ဘူရာအတင်းတွေနဲ့အတူထိုင်းလိ1ကိုတတ်တက်ခွင့်ရရှိသွားမှာဖြစ်ပါတယ်။လက်ရှိထွက်ပေါ်နေတဲ့ထိုင်းလိ2ပလေးအော့ဖ်ပွဲစဉ်တွေရာနခွန်စီအတင်းနဲ့ချင်းမိုင်တဲ့အယုဒ္ဓယာယူနိုက်တက်အတင်းနဲ့ရရောင်းယူနိုက်တက်အတင်းတို့ကပလေးအော့ဖ်ပွဲစဉ်တွေကိုရှင်ပြိုင်ကစားသွားရမှာဖြစ်ပြီးအနိုင်ရရှိတဲ့အသင်းနှစ်သင်းကနောက်ဆုံးဘိုလ်လူပွဲကိုရှင်ပြိုင်ကစားသွားရမှာဖြစ်ပြီးတော့ချန်ပီယံသင်းကသာ 2024-2025 ထိုင်းလိ1ကိုတန်တက်ခွင့်ရရှိသွားမှာဖြစ်ပါတယ်။ပြီးခဲ့တဲ့ရာသီတွေကထိုင်းလိ2ကလပ်ရရောင်းသင်းမှသွားရောက်ကစားနေတဲ့တောင်မန်ကစားသမားလွန်မိုးအောင်ကတော့ထိုင်းလိ2ပလေးအော့ဖ်ပွဲစဉ်တွေဆက်လက်ရှင်ပြိုင်ကစားသွားရမယ့်အခြေအနေနဲ့ပတ်သက်ပြီးတော့လက်ရှိချိန်မှာထိုင်းလိ2ပြိုင်ပွဲတွေကပြီးဆုံးသွားပြီဖြစ်သလိုကျွန်တော်ကစားနေတဲ့ရောင်းသင်းကလည်းအဆင့်3နေရာနဲ့ပဲချိန်နှက်ခဲ့ရပါတယ်။ပြိုင်ပွဲရဲ့စီမင်းနေရာ3သင်းကတန်တက်ရမှာဖြစ်ပြီးတော့အမှတ်ပေးစရာရဲ့အောက်ဆုံးမှာရှိနေတဲ့အသင်း3သင်းကတန်ဆင်းရမှာဖြစ်ပါတယ်။အဆင့်1နဲ့အဆင့်2နေရာတွေမှာယက်တည်နေတဲ့အသင်း2သင်းကတော့ထိုင်းလိ1ကိုအော်တိုတန်တက်ခွင့်ရရှိပါတယ်။အဆင့်3ကနေအဆင့်6အသင်းတွေကတော့ပလေးအော့ဖ်ပွဲစဉ်တွေကိုအင်ကွင်းဝေးကွင်းစနစ်နဲ့ရှင်ပြိုင်ကစားသွားရမှာဖြစ်ပြီးတော့နောက်ဆုံးအနိုင်ရရှိတဲ့အသင်းတစ်သင်းကသာထိုင်းလိ1ကိုတန်တက်ခွင့်ရရှိမှာဖြစ်ပါတယ်။ဒါကြောင့်ရောင်းသင်းကအဆင့်3နေရာကနေပလေးအော့ဖ်ပွဲစဉ်တွေကိုဆက်လက်ရှင်ပြိုင်ကစားသွားပြီးထိုင်းလိ1ကိုတန်တက်ခွင့်ရရှိအောင်ကြိုးစားသွားမှာပါလို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေမြန်မာဘောလုံးချစ်ပရိသတ်တွေကိုအသိပေးခဲ့ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ထိုင်းလိ1ကိုတန်တက်ခွင့်အတွက်ပလေးအော့ဖ်ပွဲစဉ်ခီးချမ်းကိုဆင်နွှဲရမယ်လွန်မိုးအောင်တဲ့ရောင်းသင်းကြောင့်ကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။